တူတူဆိုရဲ့အားလုံးအမြဲပြောရမှာသေးကြဆုံးပေါ့။ဟိုကြကြီးဝေးခွာနေလို့ပြန်တွေ့မယ်ဒီအချိန်မှာ။ဟောတူတူဆုံးမပြောင်းမနေ냐ရဲ့တူတူဆုံးမပြောင်းမနေ냐냐။တရင်ကြမှာကိုကာကိုလာကအားလုံးကိုစုံစည်းစီမှာပါ။